ထမင်းကျော်ကိုဟင်းနှစ်ရွှဲရွှဲလေးဆန်ငပီတောင်းဆက်ဆက်လေးနဲ့ရောနယ်စားလိုက်ရင်အရသာထီမီအဆက်ဟက်တဲ့လို့နဲ့15နှစ်ကျော်တက်တန်းရှိပြီဖြစ်တဲ့ရန်ရင်းကနမဲကြီးလင်းလင်းထမင်းကျော်ဆိုင်မှာကျွန်တော်ဒီနေ့တွေ့ဆခဲ့ရပဲဖြစ်ပါတယ်ဟင်းမျိုးရတယ်တော်တော်လေးစုံနေတယ်အညိုး40ကျော်လောက်တည်းရှိရတယ်ရွေးချယ်တာလည်းကျွန်တော်များရပါနော်အားလုံးပဲမင်္ဂလာပါခင်ဗျာဘာမျိုးတစ်ခါကနေပြန်လဲကြိုဆိုပါရစေကျွန်တော်ဒီနေ့ကတော့ဒါရန်ရင်းဒါတစ္ဆာလမ်းမပေါ်မိုးကောင်းမိပွိုင်နားမှာရှိတယ်ဒါလင်းလင်းသမင်းကျော်ဆိုင်မှာကျွန်တော်သမင်းကျော်လာစားပဲဖြစ်ပါတယ်ဒီမှာကျတော့ဒါပေါ့နော်ရန်ရင်းတဝိုက်မှာဆိုရင်လင်းလင်းသမင်းကျော်နာမည်ကြီးရပါနော်အဲ့တော့အထဲမှာဘလို့ဟင်းနေလဲကျွန်တော်စားလို့ရမှာဆိုလိုက်ကြည့်ပါဦးခင်ဗျာဒီမှာလေသမင်းကျော်တဲ့ဟင်းပွဲဆိုဘယ်နှမျိုးလောက်တည်းရှိလဲတက်တက်နေလေဟုတ်40လောက်ပါ40တော့တော့ရှိရနော်နေ့တိုင်းနေပါပေါ့နော်ဟုတ်ဒီထက်တော့ပုံများသွားမှာပေါ့အဲအနည်းဆုံးကျွန်တော်တို့လေဈေးရတယ်ကျွန်တော်ဒါဘဲဦးလို့ပြောဆိုလေဘလောက်ဟင်းမွေးနဲ့စပြီးတော့ခင်းနေစားရမှာမို့ပြောဘဲဦးနဲ့ခင်းနေဆိုရင်2000နဲ့ရှိရဟုတ်ကဲ့ခင်ဗျာပြီးတော့ဒီမှာအတီရွက်ကြော်လည်းရှိရနော်ပါနော်ဟုတ်အသားရွက်တော့ဆိုလည်းဘာရရှိတယ်မသိဘူးနော်ဘာရွက်ကဘဝတာပေါ့ဝတာရဲဆိုလို့ရှိရင်ဝက်ချူရမင်းဟုတ်ကဲ့နောက်ပြီးတော့ဝက်ကလီစားဟုတ်ဝက်သားလုံးကျော်ဝက်အဆက်ကျော်ရမယ်ရှင်ဟုတ်ဝက်အချိုကျော်ဟုတ်ကဲ့ဝက်အုံးနောက်ဝက်အုံးနောက်ရှိမယ်နော်ဟုတ်အုံးနောက်ရှိမယ်ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ချက်သားအတွက်ဆိုရင်လည်းကျွန်တော်ကဗမာချက်တို့ပါဝါစားကြည့်ရနော်ဗမာချက်တွေကဆိုဗမာချက်ကျော်ရှိမယ်ဟုတ်လားဗမာချက်နဲ့အာလူရှိမယ်ဗမာချက်နဲ့မဆလာနဲ့ချက်တာဟုတ်ကဲ့ဩဟုတ်ကဲ့ခင်ဗျာဒီမှာတော့စိုင်းခွင့်နာကြဘလောက်တော့တက်တန်းရှိပြီလားမှာစိုင်းခွင့်နာက15-16ဝန်းကျင်လာတယ်ဟုတ်လားဟုတ်15နှစ်တော့ကျော်ပြီပေါ့နော်ဟုတ်ကဲ့ရှယ်ပဲနော်ကျွန်တော်အဲ့စားကျင်တဲ့ဟင်းပွဲကျွန်တော်ကြည့်လိုက်ပါဦးမယ်အပြည့်ဒီမှာလေးမှာစိုင်းခွင့်ရင်ပိတ်ချင်တော့ဘယ်နေတိုင်းဘယ်နေတိုင်းပြောမလဲစိုင်းကမင်း10ဝဲလောက်ကနေညစနစ်ခွေလောက်ပြီပေါ့ဟုတ်ကဲ့ခင်ဗျာမှာဘာလောက်မှာတနားလောက်မှာအားလုံးစောဩဟုတ်ကဲ့တနားဝန်းကျင်လောက်ဆိုတော့ဟင်းစုံပေါ့နော်အခုကတော့ဒါကျွန်တော်မာတာဟင်းပွဲရပါပြီဒီမှာဆိုရင်ဒါကျွန်တော်ရွေးချယ်စရာဟင်းပွဲက40ဝန်းကျင်လောက်တိကိုရှိရပါတော့ဒီနှုံးလေးရဒါအသားဟင်းပေါ်မူတည်ပြီးတော့ဒါအမျိုးမျိုးရှိရပါတော့အဲ့တော့ကျွန်တော်မှားထားတဲ့ဟာကြီးကျွန်တော်ဆက်ပြပြပြပါမယ်ဒါပမာချက်မဆလာချက်လေးပေါ့နော်အဲ့တော့အနှစ်လေးလည်းများလေးပါရခင်ဗျအနည်းကမှွေးနေရပဲအဲဒီပမာချက်မဆလာလေးဆိုရင်ဒါဒီဟင်းတပွဲကိုပေါ့နော်ဒါ3900ချက်အဲ့တမျိုးကတော့ကျွန်တော်မှားထားတယ်ဒီဘက်ကဒါဝက်ချိုပါဒီဝက်ချိုလေးဆိုတာဒီဆိုင်မှာပေါ့နော်ဒါလူကြိုက်များတယ်ဒီဝက်ချိုတပွ�ဲဆိုရင် 2600 ချက်ခင်ဗျဒီဘက်ကတော့ဒါမြစ်ဆက်လေးဒါအတိရွက်ကြော်မှပါရပါတော့ဒါတပွဲဆိုရင် 1400 ကျပ်ပါတော့ပြီးဒီဘက်ကတော့ဒါငပီတောင်လေးပါသမင်းကျော်လူတပွဲကဒါ 1000 ကျပ်ပါတော့ဒီဘက်ကလိုက်ပွဲ2ပွဲရတာတပွဲကို900ကျပ်ခင်ဗျအဲ့တော့ကျွန်တော်ဒါလိုက်ပွဲ2ပွဲကိုကျွန်တော်မှားထားရပါတော့ဒီလင်းလင်းသမင်းကျော်ကကြောက်တာတိုင်ဖွင့်လာတဲ့တက်တန်းကလည်း15နှစ်ကျော်16နှစ်ဝန်းကျင်လောက်ရှိပြီရန်လက်နာမည်ကြီးရပါတော့ဒီနားတဝိုက်ဆိုတာတော်တော်များများကြိုက်ကြရတဲ့တိုင်ကပါခင်ဗျအဲ့တော့ကျွန်တော်စဆွဲပါမယ်ဒါပမာကျပ်ပါတော့ပေါင်သားလေးရေမုံသားလေးရွေးလို့ရခင်ဗျဟာစလာနိုင်လဲမှုေးနေပါဗျာခင်ဗျာဒါလေးကတော့မြစ်ဆက်လေးပါမြစ်ဆက်လေးဆိုလေဒီဆိုင်မှာလူကြိုက်ညာရပါเนาะကျွန်တော်ငပီတောင်းမြများစားမှာပေါ့เนาะအဲကွာငပီတောင်းနေပိုင်းနဲ့မစားချင်ဆိုလေခေါ်ပြီးချင်းလေးရှိရခင်ဗျာတောဆောင်ရပါဦးဆလာချက်ဆိုတဲ့အတိုင်းပဲမဆလာနဲ့မှုမှုလေးရေပြီးတော့အရာလည်းအရင်ပေါ့နော်ပြင်ညာမှုကျင်းညာမှုမဟုတ်ဘဲနဲ့တူးနှစ်နဲ့တူပေါ့နော်စားလို့ကောင်းတယ်အကြီးကသမင်းကျော်စားရင်ဒီပေါ့နော်အနှစ်လေးနဲ့နေစားတာလုံးဝအသက်ပေါ့နော်ပြီးတော့ငပီရောင်းလည်းချိမိညာပဲချက်ပါတော့ပြီးမှအားပါခိုင်းမယ်ဒီပေါ့ဝတ်ချူလေးစားမယ်ဝတ်ချူလေးဟုတ်တယ်ရောက်တာတည်းရတယ်ဒီပေါ်တော့စက်တူနေလေးပါဖြစ်လို့ကြောင်းဒါကလည်းချိုးပြီးတော့မှအသားစုပေါ်မှာအရင်ပျော့ပြဲညာမဟုတ်ဘဲနဲ့တင်းတင်းလေးနေပြီးတော့အစီအခောက်ရဲဆိုတော့အီအီလေးပေါ့နော်ဟင်းနှစ်ချက်တော်တော်ကောင်းတယ်သမင်းကျော်စားရင်ဟင်းနှစ်လေးမှာတွဲပြီးတော့စားခြင်းနဲ့လို့ရတယ်ဟင်းနှစ်ကလုံးဝအသက်ပဲအမကျုပ်ဆိုတာမှာအသားကတော့ချစ်ချစ်လေးလေးနဲ့မှစားရတော်တော်ရှိရပါနော်။တကယ်ချင်းဟင်းလေးပါနော်
ဒီသမင်းကြော်ကိုခင်းနေလေးရွှဲရွှဲလေးစမ်းပြီးတော့ငပီရောင်လေးနဲ့ကြောနေပြီးစားရမှာကျွန်တော်တော်တော်ဘောကြရတယ်ကျွန်တော်ခင်းနေရတာလေလုံးဝတော်တော်လေးကောင်းတယ်ဆီမှာပါပါတော့အားကြောင့်လေဒီတိုင်းလူကြိုက်များပြီးနာမည်ကြည့်ရဟမ်ဒီဘာနဲ့ပြန်လာပြီဆိုဘိုက်စားရခါရင်သမင်းကြော်ဝင်စားတက်တက်လေးတွေတက်လေတာညတနားခီဖွင့်လာပြည့်ရအောင်ဝင်ဆွဲလေးရပါတော့အခုတော့ကျွန်တော်ဒါစားလို့လည်းပြောရပါပြီကျွန်တော်ဒီနေ့စားခဲ့ရဆိုတာပုံမှန်တပွဲရဲ့သမင်းကျော် live ပွဲနှစ်ပွဲပေါ့နော်ကျွန်တော် share ဆဲခဲ့ရပါတော့ပြီးတော့တကယ်လို့လည်းအကြသာရှိပြီးစားကောင်းတဲ့ဆိုင်ဆိုင်ဖြစ်ပါလေကျွန်တော်ဒီနေ့စားခဲ့တဲ့လေးလေးသမင်းကျော်ဆိုင်လေးရတာရန်ကင်းဘိုးကောင်းမိပွားအနည်းပါပဲရှိပါခင်ဗျအဲ့တော့ကျွန်တော်ဒီလိုကျွန်တော်ဒီမှာပဲအဆုံးသတ်လိုက်ပါအောင်မယ်နောက်လည်းကျွန်တော်ဘယ်လိုစားစားလေးပြီးတော့ဘယ်နေရာလေး call မလဲဆိုတော့ subscribe ကြည့်ပြပါအောင်ကျွန်တော်ရဲ့ Bami Sky ဆိုတဲ့ YouTube Facebook တက်တော့မှာ like and follow လုပ်ပါခင်ဗျအဲ့တော့ကျွန်တော်နောက်ပွဲပြန်ကြည့်ရပါမယ်တဒါ